မေတ္တာပွားကြီးတွေကတော့ရှိတာပေါ့သောသောကဘုံလို့ပွားတာကတော့မေတ္တာတို့မှာလာတဲ့အတိုင်းဒုက္ခိနောဝကိမိတောဟောတုသဗ္ဗတ္တဘောတုဒုက္ခိတ္တသဗ္ဗသင်္ကကမေတ္တာကိုမေတ္တာပွားများတဲ့ပုဂ္ဂိုလ်မေတ္တာကံတရာစီးဖြန်းတဲ့ပုဂ္ဂိုလ်အရင်ဆုံးသိရမယ့်ချက်ကလေးတွေရှိတယ်အရင်ဆုံးသိရမှာကမပွားများတဲ့အရင်ဆုံးမပွားများတဲ့ပုဂ္ဂိုလ်သီတံမပွားများတဲ့ပုဂ္ဂိုလ်လောဘမပွားများတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒါသိထားဖို့လို့နော်အဲ့ဒီပုဂ္ဂိုလ်ထဲမှာဘုန်းတို့စပြီးတော့အရင်ဆုံးမပွားများတဲ့ပုဂ္ဂိုလ်ကနံပါတ်1မချစ်မနှစ်သက်တဲ့ပုဂ္ဂိုလ်ကိုမကြိုက်တဲ့ပုဂ္ဂိုလ်ပေါ့နော်မုန်းတဲ့ကိုမုန်းတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်လည်းပဲအရင်ဆုံးမေတ္တာမပို့ပါနဲ့ဒုတိယကအရန်ချစ်ခင်တဲ့ပုဂ္ဂိုလ်လည်းပဲအရင်ဆုံးမေတ္တာမပို့ပါနဲ့နံပါတ်3ကတော့မချစ်မမုန်းအလယ်လတ်ပုဂ္ဂိုလ်ကိုလည်းပဲအရင်ဆုံးမေတ္တာမပို့ပါနဲ့နံပါတ်4ကတော့ကိုယ့်ရဲ့ယံသူပုဂ္ဂိုလ်တဲ့နော်ယံသူပုဂ္ဂိုလ်ကိုလည်းပဲမေတ္တာအရင်ဆုံးမပို့ပါနဲ့အဲ့တော့မနစ်မသက်တဲ့မနစ်မသက်တဲ့မနစ်သက်တဲ့ပုဂ္ဂိုလ်ကိုနော်ချစ်ခင်နစ်သက်တဲ့ပုဂ္ဂိုလ်ရမှာသာပြီးတော့ပွားများတဲ့အခါအလုံးချစ်ခင်နစ်သက်တဲ့ပုဂ္ဂိုလ်ကိုမချစ်မမွန်အလေလတ်ပုဂ္ဂိုလ်အဖြစ်ပွားများတဲ့အခါအလေလတ်ပုဂ္ဂိုလ်လေးစားထိုက်တဲ့ပုဂ္ဂိုလ်ချစ်ခင်နစ်သက်တဲ့ပုဂ္ဂိုလ်ရမှာသာပြီးပွားများတဲ့ပင်မတတ်တယ်ပင်မတတ်တယ်ကိုယ့်ရဲ့ယံသူပုဂ္ဂိုလ်ကိုလည်းပဲမေတ္တာပွားပြီးတော့နေမယ်ဆိုလို့ရှိရင်ဒေါသဖြစ်တယ်မေတ္တာမေတ္တာမပို့မိပဲနဲ့ဒေါသတွေပို့မိသလိုဖြစ်တာနော်ဒါကြောင့်မလို့ယံသူပုဂ္ဂိုလ်ကိုလည်းပဲအရင်ဆုံးမပို့နေဒါကြောင့်မလို့အဲ့ဒီကမ္မဋ္ဌာန်းမေတ္တာကမ္မဋ္ဌာန်းကိုစပြီးတော့ပွားများတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်လေးမျိုးကိုနော်စပြီးတော့မပွားများတင်ပါဘူးတဲ့နောက်လိမ္မတူယာသေသူမှာနော်အဲ့ဒီလိမ္မတူတဲ့ပုဂ္ဂိုလ်အမျိုးသားကအမျိုးသမီးကိုအမျိုးသမီးကအမျိုးသားကိုနော်လိမ္မတူတဲ့ပုဂ္ဂိုလ်တွေပဲသီတမေတ္တာမပို့ပါနဲ့သီတမေတ္တာပို့မယ်ဆိုလို့ရှိရင်ကာမရာဂတွေဖြစ်တတ်နော်လိမ္မတူတဲ့ခံကြတော့ကာမရာဂမေတ္တာဘက်ကိုမရောက်ဘဲနဲ့ကာမရာဂဘက်ကိုရောက်သွားတယ်ဒါကြောင့်မလို့လိမ္မတူတဲ့ပုဂ္ဂိုလ်လေးပဲသီတမေတ္တာမပို့ပါနဲ့နောက်ပြီးတော့သေတဲ့ပုဂ္ဂိုလ်လည်းပဲအာယုပြုပြီးတော့မေတ္တာမပွားနဲ့သေတဲ့ပုဂ္ဂိုလ်အာယုပြုပြီးတော့မေတ္တာပွားများခြင်းအပြင်ဘာမှအကျိုးဖြစ်ထုံးမှုမရှိပါဘူးမေတ္တာဇံလည်းပဲမရနိုင်ပါဘူးအဲ့တော့မေတ္တာဇံဆိုတာတခြားတခြားဇံတွေလိုနော်ကောင်းကင်ကိုပြန်တန်းနိုင်တဲ့ဇံမျိုးမဟုတ်ဘူးနော်အဲ့တော့ဒီနေရာမှာပါလေဝိတ္တဝိสารပီတိဒုက္ခစားတယ်เนาะအင်္ဂါရက်ဒီနဲ့ပြည့်စုံတဲ့ဇံဝဲပေါ့เนาะဒီမေတ္တာဆိုတဲ့ကမ္မထာထဲမှာဘုန်းတို့ဘာဒီပါမလဲဝိတ္တဝိสารပီတိဒုက္ခเอกကရာဒီဇံအင်္ဂါတွေပါနေတယ်ဒါကြောင့်သူ့ကိုမေတ္တာဇံမေတ္တာဇံလို့ခေါ်เนาะအဲ့တော့အရင်ဆုံးဘယ်လိုပို့ရမလဲမေတ္တာပွားများတဲ့ပုဂ္ဂိုလ်သည်မိမိကိုယ်ကိုအရင်ပို့ရမှာမိမိပုဂ္ဂိုလ်မိမိကိုယ်ကိုဘာလို့ပို့ရမလဲ။အော်ကိုချမ်းသာတယ်လို့ပဲသူများတွေလည်းချမ်းသာပါသေး။အဲ့တော့သူများတွေလည်းပဲနှိမ့်ဆက်မခံရပါသေးနဲ့ဆိုတဲ့ကိုချင်းသာနော်။အဲကိုချင်းသာတရားဟာတာပုဂ္ဂိုလ်ကိုမေတ္တာပို့ကိုလည်းပဲချမ်းသာခြင်းသူများတွေလည်းချမ်းသာခြင်းပါပဲ။ကိုယ်ကိုနှိမ့်ဆက်မခံရင်လိုပဲသူများတွေပဲနှိမ့်ဆက်ခံရမှာကြောက်မှာပဲဆိုတဲ့နော်
အဲ့လိုသူတို့တွေအပေါ်မှာထားမဲ့မေတ္တာကြိုပြီးတော့နော်ကိုယ်နဲ့ရှင်ပြီးတော့ချမ်းသာအောင်ပုဂ္ဂိုလ်ကိုအရင်ဆုံးမေတ္တာပို့ရမယ်တဲ့နော်အဟံအဝေရောဟောမိအပြပစ္စောဟောမိအာနိကောဟောမိဒုက္ခိအဒါနံပရိဟာရာမိအဲ့တော့မိမိကိုယ်ကိုမေတ္တာပွားတာပေါ့အဟံအဝေရောဟောမိအပြပစ္စောဟောမိအာနိကောဟောမိဒုက္ခိအဒါနံပရိဟာရာမိငါသည်ပြန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်စင်ရဲ့ကင်းပါစေကိုယ်စိတ်နဲ့ဖျားချမ်းသာစွာဖြင့်မိမိခန္ဓာကိုယ်ကိုဆောင်ရွက်နိုင်ပါစေတို့အဲ့ဒါအရင်ဆုံးမိမိကိုယ်ကိုမိမိမေတ္တာဝါရမေဓာတိကိုပို့ကြည့်အောင်နော်ဟံအဝေရောဟောမိဟံအဝေရောဟောမိအပြာပစ္စောဟောမိအပြာပစ္စောဟောမိအာနိကောဟောမိအာနိကောဟောမိဒုက္ခိအဒါနံပရိဟာရာမိဒုက္ခိအဒါနံပရိဟာရာမိအဲကိုယ့်ရဲ့ခန္ဓာကိုယ်ကိုအာရုံပြုပြီးတော့နော်မေတ္တာပို့နော်ငါသည်ဘေးရန်ကင်းပါစေငါသည်ဘေးရန်ကင်းပါစေတခြားအာရုံမြုံနဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကိုအာရုံပြုပါနော်ငါသည်ဘေးရန်ကင်းပါစေငါသည်ဘေးရန်ကင်းပါစေသိစေရခြင်းပါစေသိစေခြင်းပါစေကိုစေရခြင်းပါစေကိုစေရခြင်းပါစေချမ်းသာစွာချမ်းသာစွာမိမိခန္ဓာဝင်ကိုမိမိခန္ဓာဝင်ကိုမျက်ဆောင်နိုင်ပါစေမျက်ဆောင်နိုင်ပါစေကိုမြတ်စေစံစံသာကြည့်လေကိုလည်းပဲပင်ကင်းရင်နဲ့သိစေရခြင်းနဲ့ကိုစေရခြင်းနဲ့နော်ကိုယ့်ရဲ့ခန္ဓာကိုယ်ကိုချမ်းချမ်းသာသာပဲသူကဆောင်ရွက်နာပဲအဲဒါလိုပုဂ္ဂိုလ်ကိုနမူနာထားပြီးနော်တဏှတတ္တဝါတွေကိုလည်းပဲမေတ္တာပွဲအောင်ပါနော်မေတ္တာပွားရမှာပြန်ပါအဲ့ဒီအချိန်မှာမေတ္တာဆိုတဲ့သဘောထဲမှာပါဠိပါလဲဝိတ္တဝိသဒုက္ခဧကဂရာဝိတ္တဆိုတာနမိတ်အာယုဟောစိတ်ကိုရှေ့ရှုတင်းပြီးတော့ထားတဲ့သဘောဝိတ္တအဲ့တော့ကိုယ့်ကိုယ်ကိုမေတ္တာပို့ပြီးဆိုရှင်ကိုယ့်ရဲ့ခန္ဓာကိုယ်ကိုအာယုနမိတ်နမိတ်အာယုကိုယူရမှာသူတစ်ပါးကိုပို့ရင်သူတစ်ပါးရဲ့နမိတ်အာယုကိုယူရမှာအဲ့ဒါကိုဘာလို့ဝိတ္တအာယုပြလိုက်တာတင်ပေးလိုက်တာအာယုကမှာစိတ်ကတင်ပေးလိုက်စိတ်ကိုတင်ပေးလိုက်နော်ဝိဇာရနမိတ်အာယုကိုထခါထကသုံးသဆင်ခြင်တဲ့သဘောဒီခန္ဓာကိုယ်ကိုပဲအထက်အောက်ပြောင်းအထက်အောက်လှန်လှန်ပြီးတော့နော်ဘောကနေအောက်အောက်ကနေအပေါ်နော်ကိုယ့်ကိုယ်ကိုမေတ္တာပို့လို့ရှိရင်လည်းကိုယ့်ကိုယ်ပဲခန္ဓာကိုယ်ကိုအာယုပြုလိုက်နိသံပြာကနေပြီးတော့ခြေပြာတောင်ခြေပြာကနေပြီးတော့သံပြာတောင်အဲ့လိုအပြင်းများထန်းတဲ့အလတ်နဲ့အထက်ထက်နဲ့တကားလေကိုယ့်ကိုယ်ကိုအာယုံပြုနမိတ်အာယုယူပြီးတော့အာဆင်ញံသုံးသပ်ပြီးတော့ပို့တယ်နော်အဲဒီမေတ္တာဓမ္မပါတယ်နော်ဒါကြောင့်ဝိစာရသုံးသပ်တာပေါ့ပီတိနမိတ်အာယုကိုနှစ်သက်ခြင်းတဲ့ကိုယ့်ရဲ့ခန္ဓာကိုနော်ဘေးကင်းရန်ကင်းသိစင်ရကင်းတဲ့သဘောတရားကိုနော်ကြည့်ပြီးတော့အာယုံနမိတ်ယူပြီးတော့နော်ပီတိဆိုတာဟောဝမ်းမြောက်ဝမ်းသာဖြစ်တာပေါ့ပီတိတွေဖြစ်တယ်အဲတော့အာယုံရဲ့အရာတော်ကိုချမ်းသာသာသာနဲ့ခံစားတဲ့သဘောနော်အဲဒါဒုက္ခဘေကင်းရှင်ဘင်းကင်းစင်ရင်တဲ့စိတ်သဘောနော်ရန်ကင်းစင်ရင်တဲ့သဘောတော့သိစင်ရကင်းခြင်းတဲ့သဘောကိုစင်ရကင်းခြင်းတဲ့သဘောဒါဓာရီကိုအာယုံရဲ့အရာတော်ကိုခံစားပြီးတော့နေတာဒါဒုက္ခအဲ့လိုရှိရင်ကိုယ့်ကိုယ်ကိုနဲ့နော်မေတ္တာပို့ရင်းနဲ့ပဲကိုယ့်ရဲ့စိတ်ကပဲပေါ်ရောက်နေကိုယ်ခန္ဓာကိုယ်ပေါ်မှာပဲရောက်နေတာပဲနော်ဒီအာယုံတစ်ခုဒီပေါ်မှာစိတ်ကရောက်နေတယ်ဘယ်မှမရောက်တော့ဘူးတခြားတရားပုဂ္ဂိုလ်ဒီပေါ်မှာမရောက်တော့ဘူးဆိုလို့ရှိရင်ဒါဧကကတာခန္ဓာတိဟုသောအာယုံတစ်ခုမှရှိတယ်ဧက
เอกะဆိုအာယုံပါပဲเนาะအာယုံတစ်ခုတည်းရှိနေတယ်အဲ့တော့မေတ္တာပို့တဲ့နေရာမှာဒီလိုဇန်အင်္ဂါတွေနဲ့ပါတယ်ဝိတ္တယဝိတ္တေဝိသရာပိတိဒုက္ခเอกကရာဆိုတဲ့เนาะဒါတွေပါနေတယ်ဒါကိုမေတ္တာဇန်အဲ့တော့ဒီတော့ဘလိုပါဠိကိုပို့ရမလဲမိမိချစ်ခင်လေးစားတဲ့မျက်နှိုးတဲ့ပုဂ္ဂိုလ်တွေချစ်ခင်လေးစားတဲ့เนาะဒီနေရာမှာလေးစားဟိုလေးစားတဲ့ပုဂ္ဂိုလ်တွေပေါ့ကိုယ့်ရဲ့ဆရာသမားတွေเนาะအဲလေးစားတဲ့သူကြတော့ဟိုဆရာသမားတိန်တိန်ထူးတဲ့ဆရာသမားဆရာသမားကိုเนาะလိန်ထူးတဲ့ဆရာသမားကိုပြောပါဦးအသက်ရှင်ရှားရှိတဲ့ဆရာသမားအသက်မရှိတဲ့ဆရာသမားကိုပေါ့နော်ကိုချစ်ခင်လေးစားတဲ့မျက်နှိုးတဲ့ပုဂ္ဂိုလ်တွေရှိတယ်เนาะအဲ့ဒီပုဂ္ဂိုလ်တွေကိုပို့ပါအဲ့ဒါလေးဒီအာယုန်ပြုလေမိမိကိုကိုနဲ့နော်လေးစားတဲ့ပုဂ္ဂိုလ်တွေကိုအာယုန်ပြုနော်လူတိုင်းလူတိုင်းမတူဘူးလေနော်ကိုလေးစားတဲ့ပုဂ္ဂိုလ်အာယုန်ပြုကြည့်အဲ့ဒီမိုင်းများနော်အာယုန်ပြုပြီးတော့အဲမေတ္တာပို့ဤသူသည်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြချမ်းမာချမ်းသာစွာမိမိခန္ဓာဝင်ကိုဆောင်ရွက်နိုင်ပါစေဤသူသည်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေချမ်းသာစွာနှင့်မိမိခန္ဓာဝင်ကိုဆောင်ရွက်နိုင်ပါသည်ဒါကြောင့်မိုင်းများအာရုံရရပါတယ်ခင်ဗျာကိုယ်ကိုလေးစားခြင်းယူတဲ့ပုဂ္ဂိုလ်နော်ဒီနည်းနဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုမြင်အောင်ကြည့်မြင်အောင်ကြည့်အာရုံထဲမှာစိတ်ထဲမှာအာရုံကြည့်တယ်အာရုံပေါ်ပြီးဆိုတာဝိတက်ပေါ့အဲ့ဒီခန္ဓာကိုရဲ့အထက်အောက်နော်သံဃာနေခြေတော်ခြေပြတဲ့အောင်နော်စိတ်ထဲမှာပေါ်လာအောင်ငါရဝိသရာစဉ္ညသုတ်တာပြီးတော့အဲ့ဒီပုဂ္ဂိုလ်ပြညူလေးစားတဲ့ပုဂ္ဂိုလ်အာယုန်ပြုပြီးတော့ဒါမေတ္တာဘွားကိုမိမိကိုယ်ကိုကိုစင်ရစင်ရကင်းစေခြင်းသို့ပဲအဲ့ဒီပုဂ္ဂိုလ်လည်းပဲကိုစင်ရစင်စင်ရကင်းပါစေ။ထက္ခာတကပို့ကြည့်အဲ့ဒီပုဂ္ဂိုလ်ရဲ့အာယုန်ကကိုယ့်ရဲ့အာယုန်နဲ့မှာနော်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်ကိုယ့်ရဲ့အာယုန်ထဲမှာပေါ်လာနော်အဲ့တော့နောက်တစ်ခုကမချစ်မမုန်းအလယ်လက်ပုဂ္ဂိုလ်မချစ်မမုန်းအလယ်လက်ပုဂ္ဂိုလ်နော်ကိုချစ်လဲမချစ်မမုန်းလဲမမုန်းဘူးနော်အဲ့ဒီပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကအာယုန်ပြုပြီးတော့ဒီသူဒီဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုစင်ရဲကင်းပါစေကိုစိတ်နှပြကျမ်းမာချမ်းသာသာမြေမိမိခန္ဓာကိုယ်ကိုဆောင်ရွက်နိုင်ပါစေနောက်တစ်ခုကတော့မိမိကိုယ်လည်းပဲပို့ပြီးပြီကိုချစ်ခင်လေးစားတဲ့ပုဂ္ဂိုလ်လည်းပဲအာရုံပြုပြီးတော့ပို့ပြီးပြီမချစ်မမွန်အလဲတဲ့ပုဂ္ဂိုလ်လည်းပဲအာရုံပြုပြီးပြီဆိုတော့နော်မေတ္တာတွေကတပြေးညီနီးပါးရှိနေပြီတပြေးညီနီးပါးရှိနေကကြတော့အဲ့ဒီမေတ္တာပြည့်ပြည့်ပြီးတော့မသွားပဲနဲ့ကိုယ့်ရဲ့ယံသူနော်ကိုမုန်းတဲ့ပုဂ္ဂိုလ်နော်တကယ်ကိုယ့်ရဲ့ယံသူကိုယ့်ရဲ့နော်ဒီဘာပြိုင်ဘက်နော်အဲ့လိုဉာဏ်သူတွေပေါ့ကိုယ်ဉာဏ်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်တွေကိုမလိုလားအမုန်းဆုံးပုဂ္ဂိုလ်ဉာဏ်သူပဲနော်ကိုယ့်ရဲ့အကျိုးစီးပွားကိုပျက်စီးရလို့တဲ့ပုဂ္ဂိုလ်ဒီဉာဏ်သူပဲအဲ့ဒီဉာဏ်သူကိုတူနော်အဲဉာဏ်သူကိုအာယုံပဲကိုယ့်ရဲ့စိတ်ထဲမှာအာယုံဉာဏ်သူကိုဒီကမေတ္တာပို့ပါဤသူသည်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြချမ်းမာချမ်းသာစွာဖြင့်မိမိခန္ဓာကိုယ်ကိုရွတ်ဆောင်နိုင်ပါစေဤသူသည်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြချမ်းမာချမ်းသာစွာမိမိခန္ဓာကိုရွတ်ဆောင်နိုင်ပါစေရရန်သူမိမိရောမိမိချစ်ခင်လေးစားတဲ့ပုဂ္ဂိုလ်ရောမချစ်မမွန်အလေးလက်ပုဂ္ဂိုလ်ရောယံသူရောနော်ပွားများလိုက်တဲ့အခါကျတော့ကိုယ့်ရဲ့စိတ်မေတ္တာဘယ်လောက်ထိရောက်သွားလဲဆိုရင်တပြေး
ဖြစ်သွားတယ်အဲဒီတတ္တဝါဒီအပေါ်မှာကျန်သူကိုတောင်းမဲ့မေတ္တာထားနိုင်တဲ့အခါကျတော့ကိုယ့်ရဲ့မေတ္တာတပြေးညီဖြစ်သွားတယ်အဲ့တော့တပြေးညီဖြစ်ပြီးတော့ကိုယ့်ရဲ့သောသောကတော့ဒါကိုအာယုံပြုပြီးတော့ပို့တဲ့ပုဂ္ဂိုလ်ရဲ့ဘောဟောဒီတာမေတ္တာနော်ဒါအာယုံပြုပြီးတော့တဝူချင်းတယောက်ချင်းအာယုံပြုပြီးတော့ပို့အဲ့တော့တဝူချင်းတယောက်ချင်းမဟုတ်ဘဲနဲ့ဘုဇုံမြတ်စွာတတ္တဝါချမ်းသာကိုစိတ်မြဲပါတယ်တတ္တဝါအာလုံးကိုပို့တဲ့အကြောင်းဆိုတော့နောဒီတာမေတ္တာအာတတ္တဝါတွေအပိုင်းခြားမရှိတော့တတ္တဝါအပိုင်းခြားမရှိတော့ဘူးလူတွေကောပါတယ်ချစ်ခင်တဲ့ပုဂ္ဂိုလ်တွေလည်းပါတယ်မချစ်တဲ့ပုဂ္ဂိုလ်တွေလည်းပါတယ်နတ်တွေပြပါတယ်လည်းပါတယ်အပေလေးဘုံသားတွေလည်းပါတယ်ဘယ်လိုပုဂ္ဂိုလ်မျိုးနော်အပိုင်းခြားရည်မှန်းထားတာအပိုင်းခြားထားတာမရှိဘူးအနောဒိတာရည်မှန်းထားတဲ့အဲညွှန်ထားတဲ့အပိုင်းခြားထားတဲ့ပုဂ္ဂိုလ်မရှိဘူးဒီပုဂ္ဂိုလ်တွေအပေါ်မှာအာယုံပြုတ်ပြီးတော့မေတ္တာပွားပဲနော်မေတ္တာပွားအဲ့ဒါကိုနောရိတာမေတ္တာပွားနည်းကသဗ္ဗေတ္တာဟုတ်အပလုြံီးစုံသောခန္ဓာ၅ပါး၌ညိကပ်ွယ်တာခြင်းရှိကုန်သောတတ္တဝါများတတ္တဝါဆိုတာခန္ဓာ၅ပါးမှာညိကပ်ွယ်တာတဲ့ပုဂ္ဂိုလ်လို့ခေါ်တယ်တတ္တဝါငါတို့ကိုယ့်ရဲ့ခန္ဓာကိုယ်ကိုညိွယ်ကြတာနော်အဲ့လိုညစ်ကြတတဲ့ပုဂ္ဂိုလ်ကြီးတတ္တဝါတွေသဗ္ဗေတ္တာအဝိရာဟွန်တုအပြပစ္စာဟွန်တုအနိကာဟွန်တုဒုက္ခိအတ္တနံပရိဟရန္တုတတ္တဝါအလုံးခန္ဓာကိုယ်မှာညစ်ကြတတဲ့တတ္တဝါအလုံးပါတယ်လူလည်းပါတယ်နတ်လည်းပါတယ်ဗြဟ္မာလည်းပါတယ်ပေလေးဘုံသားတွေလည်းပါတယ်သဗ္ဗေပါဏာအဝေရာဟုအပြပစ္စာဟုအနိကာဟုဒုက္ခိအတ္တနံပရိဟရံတုအလုံးစုံသောထွက်သက်ဝင်သက်ရှိတဲ့တတ္တဝါတွေထွက်သက်ဝင်သက်နော်ရှိတဲ့တတ္တဝါတွေအကုန်လုံးပါသဗ္ဗေဘုဒ္ဓအလုံးစုံသောကံကိလေသာကြောင့်ထင်ရှားဖြစ်တဲ့တတ္တဝါတွေကံဒီကိလေသာတွေကြောင့်ဖြစ်ပေါ်လာတယ်ဘဝဆိုတာကဝိပါကကံကိလေသာတွေကြောင့်ထင်ရှားဖြစ်ပေါ်လာတဲ့တတ္တဝါတွေအဲ့ဒီတတ္တဝါတွေအလုံးသဗ္ဗေပုဂ္ဂလာအလုံးစုံသောငြိအကြောက်ခြင်းသဘောရှိတဲ့တတ္တဝါတွေငြိယငြိသားတွေဟောအဲ့ဒီပုဂ္ဂိုလ်တွေလေဘေးရန်ကင်းမှာစိတ်ဆင်းရဲကင်းမှာကိုယ်ဆင်းကင်းမှာဒီကိုယ်ဆင်းတဲ့ပြာကျမ်းမှာချမ်းသာစွာနဲ့မိမိရဲ့ခန္ဓာကိုယ်ရွှဲဆောင်နိုင်ပါသည်အဲ့ဒါကိုနောက်တစ်ခုကသဗ္ဗေအတ္တဘာဝပရိယပန္နာအဝေရာဟုအပြပစ္စာဝန္တုအနိကာဟွန်တုဒုက္ခိအတ္တနံပရိဟရန္တုအလုံးစုံသောခန္ဓာကိုယ်အတ္တဘော၌အကျုံးဝင်တဲ့တတ္တဝါတိုင်းနောရိတာမေတ္တာဘယ်ပုဂ္ဂိုလ်ဘယ်တတ္တဝါလို့မဆိုဘူးအကုန်လုံးကိုပါတယ်လူရောနတ်ရောပြမာရောဘယ်လေးဘုံသားဘဝရောအကုန်လုံးပါတယ်နောက်မေတ္တာကြတော့ဩတိတမေတ္တာဒါကတော့ဖွဲ့ချပြီးတော့ပိုင်းခြားပြီးတော့ပို့တဲ့မေတ္တာသဘာအဋ္ဌိယောသောသောကတော့မေတ္တာတွေကအကုန်လုံးတူညီသွားပြီဆိုတော့ဟုတ်လားသဘာအဋ္ဌိယောတဝုတ္တယောသောအမျိုးသမီးမဟုတ်တော့အမျိုးသမီးတွေအားလုံးဘေးရန်ကင်းပါသည်စိတ်ဆင်းရဲကင်းပါသည်ကိုယ်ဆင်းရဲကင်းပါသည်ကိုယ်စိတ်နဲ့ပြာကျမ်းမာချမ်းသာသာနေမိမိခန္ဓာကိုဆောင်ရွက်နိုင်ကြပါစေ။အမျိုးသမီးတွေကိုညှဉ်းပန်းပြီးတော့ပို့။ဩဒိတာ။သဗ္ဗေပုရိသာမျိုးသားများအားလုံးလူရောနတ်ရောပြမာရောပေလေးဘုံသားဘွားရောနော်အမျိုးသားတွေအဲ့ဒီပုဂ္ဂိုလ်တွေလည်းပဲအဝေရာဟွန်တုအပြပစ္စာဟွန်တုအနိကာဟွန်တုဒုက္ခိအတ္တနံပရိဟရန္တုဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြကျန်းမာချမ်းသာစွာဖြင့်မိမိခန္ဓာဝင်ကိုဆောင်ရွက်နိုင်ကြပါစေအဲ့တော့အမျိုးသမီးတွေအားလုံးမျိုးသားတွေအားလုံးသဗ္ဗေအရိယာအရိယာပုဂ္ဂိုလ်တွေ
အရိယာမဉ္ဇဉ်ပုံညာရပြောဖြစ်နေတဲ့အရိယာပုဂ္ဂိုလ်တွေဘေးရန်ကင်းပါသည်စိတ်ဆင်းရဲကုန်ပါသည်ကိုယ်ဆင်းရဲကင်းပါသည်ကိုယ်စိတ်နဲ့ဗျာကျမ်းမာချမ်းသာစွာဖြင့်မိမိရဲ့ခန္ဓာကိုယ်ဆောင်ရွက်နိုင်ကြပါသည်အရိယာပုဂ္ဂိုလ်သဗ္ဗေဒေဝာနှမအားလုံးဘေးရန်ကင်းပါသည်စိတ်ဆင်းရဲကင်းပါသည်ကိုယ်ဆင်းရဲကင်းပါသည်ကိုယ်စိတ်နဲ့ဗျာကျမ်းမာချမ်းသာစွာဖြင့်မိမိခန္ဓာကိုယ်ဆောင်ရွက်နိုင်ကြပါသည်သဗ္ဗေမနုဿာလူများအားလုံးဘေးရန်ကင်းပါသည်စိတ်ဆင်းရဲကင်းပါသည်ကိုယ်ဆင်းရဲကင်းပါသည်ကိုယ်စိတ်နှင့်ပြားကျန်းမာချမ်းသာစွာဖြင့်မိမိခန္ဓာကိုယ်ဆောင်ရွက်နိုင်ကြပါသည်သဗ္ဗေဝိနိပါတိကာအပေလေးပုံသာအားလုံးတတ္တဝါအားလုံးဘေးရန်ကင်းကြပါသည်စိတ်ဆင်းရဲကင်းကြပါသည်ကိုယ်ဆင်းရဲကင်းကြပါသည်ကိုယ်စိတ်နှင့်ပြားမြတ်မာချမ်းသာစွာဖြင့်မိမိခန္ဓာဝင်ကိုဆောင်ရွက်နိုင်ကြပါသည်အာလောအောနောဒိတာဝောအောဒိတာဝောပုဂ္ဂိုလ်စနမျိုးပေါ်များပြီးတော့နေလိုက်တဲ့ကာကြတော့ကိုယ့်ရဲ့စိတ်ထဲမှာပိဋ္ဌာတတ်တယ်အကုန်လုံးဖြန့်ညည်ပြီးတော့တူညီပြီးတော့အဲပို့တာဖြစ်သွားတယ်နော်ဘောရဖြစ်တဲ့အတွက်ကြောင့်ဒါမေတ္တာဘာဝနာဆိုတာကတော့ပေါ်များတဲ့နည်းရတော့ရှိတာပေါ့ဂိတာပရဏမေတ္တာအယမျက်နာကိုကြည့်ပြီးတော့အရှိယအနောက်ယတောင်ယညောင်ယစတဲ့အယမျက်နာကိုအာယုံပြုပြီးတော့ရှိတဲ့တတ္တဝါတွေကိုနော်ပို့တာကဂိတာပရဏမေတ္တာဒါရည်လည်းပဲပို့လို့ရတယ်အဲ့တော့မေတ္တာသုံးပါမေတ္တေသသဗ္ဗလောကသမိမာနတံဘာဝေအပရိမာဏဥဒ္ဒံဒေါသတိရိယသအတ္တဘာဒံအဝရမတပတံအဲ့တော့မေတ္တာဆိုတာအကုန်လုံးအပရိမာဏအတိုင်းရှိမရှိဘူးနော်တတဝအလုံးကိုအာယုံပြုပြီးတော့ကာမဘဝရူပဘဝအရူပဘဝဘဝသုံးပါးမှာရှိမေတ္တာကိုပွားရမယ်ဘောရကံမှာလည်းပဲဒိဋ္ဌာသရဏိတိနောဝတရားလုံးယာတ္တဝိရမေတောဣတံတတိဒိဋ္ဌိယပြမမေတံဝိဟာရမိဒမလျောင်းတိုင်ရသွာဣရိယာပုတ်လေးပါမေတ္တာပွားများပြီးတော့နေမယ်ဆိုလို့ရှိရင်ပြမမေတံဝိဟာရပြမဝိဟာရမြတ်သောနေခြင်းနဲ့တူတယ်ဒီနေရာဖြင့်ပြောရင်ပြမမင်းကြီးနဲ့တူတဲ့နေခြင်းလို့ဒါမြတ်စွာဘုရားမိန့်ကြားတော်မူပါအန္တရမေတ္တာပွားများအားထုတ်ခြင်းအပြင်မေတ္တာရှုတာကတော့သမထကမ္မဋ္ဌာန်းဖြစ်ပါတော့ကိလေသာကုန်ခန့်ပြီးယန္တာဖြစ်နိဗ္ဗာန်အထိမျက်မှောက်မပြုနိုင်ပေမဲ့လို့လည်းပဲပစ္စုပန်ဘဝချမ်းသာကနေပြီးမဘုံအထိရောက်စီနိုင်နေဒါကတော့သမထကမ္မဋ္ဌာန်းအရအဲဆိုလိုရင်မေတ္တာရဲ့အကျိုး17မျိုးဆိုတာလည်းပါရှိတယ်အဲ့တော့မေတ္တာကမ္မထံကိုအခြေခံပြီးတော့ကိုယ့်ရဲ့စိတ်သမာဓိဧကဂရာအဲ့ဒီမှာကြည့်လေမိမိကိုယ်ကိုအာယုပြုရင်မိမိခန္ဓာကိုယ်ပဲစိတ်ကအာယုရောက်နေတယ်။ဟောဧကအကတာပဲဧကဂရာကိုယ်မျက်နှာလေးစားတဲ့ကြည်ညိုတဲ့ပုဂ္ဂိုလ်ကိုမေတ္တာပို့ရင်အဲ့ဒီကြည်ညိုတဲ့ပုဂ္ဂိုလ်ပေါ်မှာပဲစိတ်ကရောက်နေတယ်။စိတ်ကတည်နေတယ်သမာဓိဖြစ်နေတယ်။မချင်မမောင်းတဲ့ပုဂ္ဂိုလ်တွေကိုအာယုံပြုပြီးတော့မေတ္တာပွားများရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ပေါ်မှာကိုယ့်ရဲ့စိတ်ကသမာဓိဖြစ်နေတာပဲစိတ်ကြီးငြိမ်နေတာပဲယံသူတွေအပေါ်မေတ္တာပို့ရင်လည်းပဲအဲ့ဒီယံသူတွေအပေါ်မှာအဲထားတဲ့မေတ္တာစိတ်ကလည်းအဲ့ဒီယံသူရဲ့အပေါ်မှာပဲသူကကြီးငြိမ်ပြီးတော့နေတယ်ဒါကြောင့်မို့လို့မေတ္တာကမ္မထမ်းမှာနော်ဧကဂရာဆိုတဲ့သမာဓိဖြစ်တယ်ဒါကြောင့်မို့ကိုထွားချင်တဲ့ဒီမေတ္တာကမ္မထံရင်ဆုံးပွားများပြီးတော့တရားအထုံးလို့ရှိရင်ဘ
ပို့ပြီးတော့တမာတိလည်းပဲရလွယ်ရနိုင်ပါတယ်ရလွယ်မယ်နော်ဒါကြောင့်မလို့အဲ့လိုမေတ္တာတွေကိုပွားခြင်းတဲ့ပုဂ္ဂိုလ်ကိုအာယုပြုပြီးတော့ပွားများပွားများတဲ့အခါဝိတေဝိသရာပိဋိဒုက္ခဧကဂရာဆိုတဲ့ဇာယင်္ဂါတွေပါနေတယ်အဲ့ဒီထဲမှာဧကဂရာဆိုတာကတမာတိပဲကိုပို့ခြင်းနဲ့မိဂုံပဲဖြစ်ဖြစ်သူတစ်ပါးကိုပဲဖြစ်ဖြစ်အာယုပြုပြီးတော့စိတ်တမာတိရနေတယ်အဲ့ဒီတမာတိကိုပဲမိမိရဲ့ယုံနံတရားတွေအပေါ်မှာပြန်ပြီးတော့ဆူဆိုက်ပြီးတော့ရှုမှတ်လိုက်မယ်ဆိုလို့ရှိရင်เนี่ยတမာတိအာကောင်းတဲ့ပုဂ္ဂိုလ်ပညာတွေဝိပဿနာပညာဉာဏ်ဖြစ်ဖို့ရန်အတွက်လွယ်ကူသွားတယ်ဒါကြောင့်အဲ့ဒီအာယုံစိတ်တမာတိကိုမိမိရဲ့ခန္ဓာကိုယ်မှာပြန်ပြီးတော့တင်လိုက်နာသီဝမှာပဲဌာဌာဝမ်ပိုင်မှာပဲဌာဌာဝရဏတွေပေါ်မှာပဲဌာဌာအဲ့ဒီတည်နေတဲ့သမာဓိပေါ်မှာပဲစိတ်သမာဓိကိုပဲပြန်ပြီးတော့စဉ်းစားပြီးတော့လည်းပဲအဲစဉ်းစားစဉ်းစားပေါ့နော်မြင်မှုကြားမှုနားမှုစားမှုသိမှုသိမှုဆိုတဲ့သဘောတရားတွေပေါ်မှာပဲဌာဌာဥထားတဲ့သမာဓိမေတ္တာကမ္မထာအခြေခံနဲ့မေတ္တာကမ္မထာနာသာနာပါဒကမေတ္တာကမ္မဋ္ဌာန်းအခြေခံနဲ့သမာဓိမိမိရဲ့ယုံနာတရားတွေအပေါ်မှာရှိမှတ်ပြီးတော့ပွားများလိုက်မယ်ဆိုလို့ရှိရင်သမာဓိရှိပြီးသားဖြစ်နေတဲ့အတွေ့အကြုံနော်ကိုယ့်ရဲ့ယုံနာတရားတွေပုံပြမှုသဘောတရားတွေပြုမှုပြုမှုသဘောတရားတွေအာနိစ္စလက္ခဏာကိုမြင်နိုင်တယ်ဒါကြောင့်မလို့မေတ္တာကမ္မဋ္ဌာန်းအခြေခံသောသမာဓိဖြင့်အဲမိမိရဲ့ယုံနာတရားတွေကိုအာနိစ္စမြင်အောင်ဒုက္ခမြင်အောင်အနတ္တမြင်အောင်ကြိုးစားပြီးတော့ရှုမှတ်ပွားများအားထုတ်ကြပါ
ခင်များချိန်ပြီးတော့ပါပြီ။မိဘပြုစားအထောက်ထားသောဓမ္မနုဓမ္မပฏิပတ်ဖြင့်ယေတ္တယသံဃာယရဏသုံးပါးကိုကုသိုလ်ကြပါသို့။ဤမာယဒီမာယာဓမ္မနုဓမ္မပฏิပတ်တိယဓမ္မနုဓမ္မပရိပတ္တိယဘုဒ္ဓံမူစေမိဗုဒ္ဓံပူဇေမိဓမ္မံမူစေမိဓမ္မံပူဇေမိသံဃံမူစေမိသံဃံပူဇေမိဤမာယဒီမာယာဓမ္မနုဓမ္မပฏิပတ္တိယဓမ္မနုဓမ္မပရိပရိယလောကုတ္တရတယလောဓရာတယဥပါလျောသောဒီကျင့်ဝတ်ပฏิပါဖြင့်ဤကျင့်ဝတ်ပရိပတ်ဖြင့်ဘုရားမြတ်စွာဘုရားကိုဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏အရှင်ဘုရားပူဇေမိပူဇော်ပါ၏ရှင်ဘုရားဓမ္မတရားတော်မြတ်ကိုဓမ္မတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏အရှင်ဘုရားပူဇေမိပူဇော်ပါ၏ရှင်ဘုရားသံဃာသံဃာတော်မြတ်ကိုသံဃံသံဃာတော်မြတ်ကိုပူဇေမိပူဇော်ပါ၏အရှင်ဘုရားပူဇေမိပူဇော်ပါ၏ရှင်ဘုရားသာဓုသာ